็นนะเข้านะแชร์เป็นคู่เอาดูมาวันนี้เข้าเนาะนานาอีชีมาผมจะจ่ายเดียร์ทุกคนเนาะวันนี้เราเปลี่ยนเลยนะเจ้าพี่อาจารย์เราเนี่ยลักษณะตรงมาตรฐานเราเจ้าพี่อาเนี่ยจะเป็นตาลุ่มสุดในพุทธบาทเอาไว้แบบเนี้ยปฏิรูปลุ่มสีมาบอกว่าตามเป็นที่ยามาเนาะในใจลักษณะทุกขันลักษณะในใจลักษณะลุ่มสีก่อนเนาะในใจทุกขันในใจลุ่มสุดที่ยามาเนาะจุดดูเราว่าแต่จริงจุดดูเนี่ยจุดดูมีอะไรย้อนยันเราดีหรือไม่ป่าวว่าไม่ย้อนวันเนาะนี่จ้าหรือเปล่าเปล่าทุกที่ท่านอะไรเราพันอะไรนี่ทุกที่ท่านรู้ละที่บอกที่นี่จ้าเราตัวเดียนหาเราคุยเจ้าหนี้ตัวคุยเจ้าเวรียเจ้าท่านเราเนาะแต่รู้ย้อนรู้เสียตัวเปล่าเปล่ารู้ย้อนอะไรรู้นี่จะทุกข์เนี่ยเรายอมตายด้วยกันเนาะเรื่องนี้ที่เราจะมาเนี่ยนะถือว่าเลยตรงที่เราอยากเป็นเรื่องยอมเดี๋ยวนี้ต้องยอมนะโอ้ล่ะนี่จะเรื่องยอมแล้วนะนี่กัดเหมือนไม่ได้แล้วนี่กัดแล้วโอ้ล่ะเรื่องนี้เนี่ยจะมาเรื่องนี้นะนี่เรื่องนี้มาแล้วนี่กัดคือที่มีมาในนี้จะนี่กัดทุกข์โอเคโอเคเนาะทีนี้เราเรียกว่าเนาะเอ็งเคลียร์มาได้สิงาเราขอโทษดูความสงบอยู่ดูว่าเนาะแต่ที่รู้สึกอะไรอยู่แต่รู้เลยว่าพี่นี่จะได้ลูกที่ตายขนาดนั้นพี่ได้ตายว่าเนาะเลยรู้เราอะไรจะเชื่อเลยว่าทีนี้จะดูการนั่นเทปีชนะตัวนี่จะดูการนั่นพี่จะเนาะคู่บุญแต่ไหนยาสิบีแต่ไหนเราหน้ามีเรื่องย่อมาดูมาเนาะจะมาเนี่ยแต่ไหนเราแต่เอราลีโอเจอรู้ว่าเรื่องย่อมาเลยสิเนาะคู่เดียวเวทีกาจะคิดย่อมาเรื่องย่อมาเนาะจะมาเนี่ยเรื่องคิดย่อมาเรื่องเนาะนี่ชาติราการเลยลักษณะเนี่ยเนาะจะมาทุกข์รู้นะจ๊ะรู้ทรายแล้วเป็นลักษณะเนาะลักษณะนี้สระกาพูดถึงเนาะถึงแล้วดีอาทิตย์เดียวพี่เนี่ยชีวิตของผมเนี่ยเนาะใช่ไหมโอ้ที่ชาติเนี่ยอย่างนี้มาตั้งยาวลักษณะของเราเนาะใช่ไหมเนี่ยมาตั้งยาวลักษณะของเราเนาะมาตั้งยาวสุดพาวมาตาพายเอมาตั้งยาวทุกชีวิตของเราเนาะมาได้ที่อาจจะมาไปมาได้ที่อันนี้หรือที่อ่ะเนาะเราไปมาได้ที่อาสูเลยมาได้ขายเลยอยากการโอ้ลักษณะเสียงเขาเบี้ยวเนาะบริลักษณะเสียงมาได้ที่อย่างนี้ชาวรอลักษณะหรือความเนาะลักษณะก็ขั้วเราประมาณสักการะพิธีหรือจะเนาะลักษณะสุราคนไอ้กูอะมาลิจการะดาวเตียงที่จาราอุปมาตะกาลุยอมาบ่เนาะทีนี้เรามาลิจการะเรียกอุปมาตะกาอุปมาเนาะทีนี้เราไอ้ลักษณะสูงเนี่ยมาลิจการะเนี่ยเนี่ยที่เป็นก็มาได้ยาลุที่ไปยอมาเนาะเออที่เราพัฒนาที่เราไปพัฒนาเสียดูเราอยู่ดูสีขาดโอ้ฮ่าโอ้ยเนี่ยเนี่ยมันจิตใจเราที่ไหนเนี่ยเนาะโอ้ยเนี่ยเนี่ยมันจิตใจเราที่ไหนตัวอยู่เลยอยู่ตัวอยู่เลยอยู่ที่ท่าเรือตัวอยู่เลยอยู่ข้างเรือยาวเลยลักษณะสิ่งของปั๊บปุ๊บยาเรือเนาะถึงเราเบื้องสัตว์ยาลักษณะเราคุยเราคุยทั้งหมดเนาะอยู่ปั๊บไปคุยนัดตาวิญญาณไปคุยดินยาไปคุยดินคาราวิญญาณไปคุยเอ็นนาตาเนี่ยพวกนี้เนาะเอรีเอ็นนาตาพิมพ์ดินเนี่ยอย่างนี้กูนิจาลาอนิจาลาโอ้เอรีเอ็นนิจาพิมพ์ดินอย่างนี้กูทุกข์ละทุกข์ลุ่มบ่ละทุกข์ลุ่มบ่ละเนี่ยแล้วตอนนี้ที่ชั้นจะมีเนี่ยมีหรอโอเคเลยฮะเอรีเนาะ
့လိုဆိုတော့အဲ့ဒီဒုက္ခလို့မှတ်ချရတာဘယ်ဟာတော့အနိစ္စလို့မှတ်ချရတာဘယ်ဟာတော့ဟုတ်တော့အဲအနတ္တလို့မှတ်ချရတာဘယ်ဟာတော့လို့ဆိုတော့ဒါတွေဒီစရာခွဲခြားကြည့်ရှိရင်သူ့ရှိတာကသူ့ရှိတာကဆရာကကျောင်းပြာဒီနေရာကပဲပေါ့နော်အဒီနေရာမှာရှိတာကဟောပြောခဲ့ပြားလေးတစ်ခုပေါ့ဒါကဟောပြောတာလဲဒီနေရာမှာလည်းဟောတာလည်းမကပဲအဲဒီပုဂ္ဂိုလ်ကြီးပဲဟောတာနားကြားမဲ့သူများလည်းပဲဒီလူတွေဒီလူတွေပဲပေါ့ဗျာနော်အဲအဲ့ဒီလူတွေဆိုတော့ဒီကြပြီးသားဖြစ်တဲ့တဲ့ဒီတော့ကငါ့ဟုတ်ပေါ့နော်အဲ့ဒီကတော့မိသားဟုတ်ပဲပေါ့နော်မိသားဟုတ်တော့လေပေါ့ဗျာနော်ဒီကနာဒီသောက်ရင်းနာဟုတ်နေနေကြတဲ့နေရာကြောက်ကကနာလေးဖြစ်မှာပေါ့နော်အဲ့အဲ့ဒီကပါပဲဟောသူတော်သူတို့သိတော်ဗုဒ္ဓဘုရားပဲအဲတပည့်ကဗုဒ္ဓကသစ္စာဟောတော့လည်းဗုဒ္ဓဘုရားဟောတာအဲ့ဒီသောက်ရင်းနာဟုတ်တာလားဟုတ်တော့မှန်ပါအဲ့ပါအဲ့အချိန်ကတော့လို့မေးလို့ရှိရင်အဲ့ဒါပြီးရင်နောက်ထပ်ဆက်ပြောမှာဒါတော့လည်းဒီမှာတို့ကတော့တက်ပါအဲ့လိုဆိုတဲ့ဆက်ကြတော့ဒီဒီတစ်ပါးစကားပေါ်တရာသုဒ္ဓတေဒါတာလက်ခဏာသုဒ္ဓတေကတော့ဒါဆေးရပဲလို့ပြောမှာပေါ့နော်တက်ပါဗျာဆေးရဆိုတာအကြောင်းအရာအဖြစ်တကယ်ဆေးရမဟုတ်ဘူးလေဆေးရလို့ပြောလို့မဖြစ်ဘူးတကယ်ပဲဒီလူတွေကတော့ဆေးရပဲတော့တက်ပါဟောလူကလည်းဒီလူပဲဒါသူကလည်းပဲအဲ့တော့ချက်ကြတာလေသူတွေပဲပေါ့ဗျာနော်အဲ့တော့ဘာဖြစ်လို့ချက်ခေါ်တာတို့တတ်တာလက္ခဏာတို့ကြောင့်ဟုတ်လားဩတပည့်ချက်ကြောင့်ခေါ်လိုက်တော့တရားဆိုတာဘယ်ဟာပဲလို့တော့ပေါက်သွားတာပဲရှိတယ်ပေါ့နော်မှန်ပါဗျာတရားဆိုတာအရိယမဂ်ကဖြစ်နေတဲ့အရာတွေကိုတရားလို့ပြောတာပေါ့နော်မှန်ပါအရိယမဂ်ကဆိုတာဘာတွေကိုလို့ထင်တော့အဲဒီလိုဒါရဲရှိတဲ့တရားတွေပါမှာဒီတိကမ္ဘာတိကပါဓမ္မဝါစာဓမ္မဓမ္မတာဓမ္မအာဇီဝဓမ္မဝါယမဓမ္မတတိဓမ္မသမารီဆိုရင်ဒီအချက်ရှိချင်ပါလေဟာကိုမဂ်ရေလို့ပြောတာပဲမဟုတ်လားအရိယမဂ်ရေပေါ့ဗျာနော်မှန်ပါဗျာအဲ့ဒီအရိယမဂ်ရေဆိုတာအပြောလို့ဆိုရင်ဒီအရိယမဂ်ရေကိုပြောတဲ့အခါမှာဓမ္မဒိဋ္ဌိပြောတဲ့အခါမှာယုတ်တယ်လို့မပြောဘူးနော်မှန်ပါဗျာဓမ္မတိကပါပြောတော့လည်းယုတ်တယ်ပြောတော့တိကပ္ပစွာကြာကြည့်ရပဲနားနေကြပြီပါတော့နော်အကြစီစရာအရာကတော့ရုပ်တည်နဲ့ဖြစ်ဖြစ်ပဲနားနေလည်းဖြစ်ဖြစ်ပဲပေါ့နော်အဲ့ဒါတွေပဲကြာကြည့်ပဲသူ့ကိုယုံတယ်လို့ပြောတော့တိကပ္ပလို့ပြောတာနော်တမဝါစာလို့ဆိုတာတော့ဒါတမရဲ့စကားပေါ့နော်အဲ့တမရဲ့စကားဆိုတာသူစကားပြောတာတော့အဲ့စကားဖြစ်စီကတော့ယုံပါပဲနဲ့စကားဖြစ်စီပါတော်တော်များအဲအဲ့လိုမျိုးလိုရုပ်ပါပဲနဲ့စကားမဖြစ်စေတာဒီလက်မကပဲနာမပါပဲနဲ့လည်းဖြစ်တယ်စကားဖြစ်စေပါဦးခင်ဗျာဖြစ်စေပါအဲနာနေရုပ်နဲ့ဓာတ်တည်ပြီးတော့ဖြစ်ပေါ်လာတဲ့ပြောဆိုလိုက်တဲ့စကားဒါတော့ဝါစာစကားပဲဗျာနော်ပြန်ပါခင်ဗျာအဲလိုသမာကမ္မတာလည်းထူတည်ကောင်းပဲသမာအာယုဝါလည်းထူတည်ကောင်းပဲတကယ်တော့လူရဲ့ကျင်းရတယ်ပဲဗျာတော့ဟုတ်ပါဘူးလူကနေပြီးတော့အဲတွေးကြတယ်မြင်ကြတယ်တွေးကြတယ်ဟုတ်လားနော်ဟုတ်ပါဘူးပြောကြတယ်ပြုကြတယ်နေကြတယ်ဒါပမာလူလေးတွေဖြစ်အဲဓမ္မဒိဋ္ဌိဓမ္မသင်္ကပ္ပဓမ္မဝါစာဓမ္မကမ္မတာဓမ္မအာဇီဝဆိုရင်စကားတွေရပါဗျာဟုတ်ပါဘူးပမာလူလေးပြောလိုက်ဓမ္မဒိဋ္ဌိကမြင်ကြဓမ္မရဲ့အမြင်မြင်တယ်ဓမ္မသင်္ကပ္ပကျတော့ဓမ္မရဲ့တွေးတယ်ဓမ္မရဲ့ဆိုတော့အစောတပါလို့တဲ့အကြွေမျိုးတွေ့ရပေါ့ဗျာနော်မှန်ပါဗျာအစောတပါလို့တဲ့အမြင်ကိုမြင်တာကတော့သမာဓိတိအစောတပါလို့တဲ့အကြွေကိုတွေ့ရကြတော့သမာသင်္ကပ္ပအစောနှစ်ပါးလို့တဲ့အပြောမျိုးပြောတာကြတော့သမာဝါစာဒီအစောနှစ်ပါးလို့တဲ့ဒါအပြုမှုကြတော့သမာသင်္ကပ္ပသမာကမ္မတာအစောနှစ်ပါးလို့တဲ့သူတဝေရှင်းတာမှုကြတဲ့အခါကြတော့သမာအာဇီဝလို့ဒီလိုပြောရတာပေါ့နော်မှန်ပါဗျာအဲ့လိုတာမဝါယာမတာမသတိတာမသမာဓိဆိုပြီးတော့ခြားရတာပြောချက်ပြီးပြောတော့လေတာမဝါယာမလို့ပြောတာအစွန်းနှစ်ပါးလွတ်တဲ့လုံတာထုတ်ဘူးပေါ့နော်ရှင်မ
နောက်တစ်ခါအစွန်းနှစ်ပါးလွတ်တယ်လို့ကြောက်ဘူးပေါ့နော်အဲဓမ္မတတိကြတော့ပေါ့နော်အစွန်းနှစ်ပါးလွတ်တယ်ဝင်စားဘူးပေါ့နော်ဓမ္မတမာတိကြတော့လေနော်အစွန်းနှစ်ပါးလွတ်တယ်ဝင်စားဘူးပေါ့အဲ့တော့ပေါင်းလိုက်လို့ရှိရင်အကုန်လုံးကိုပြောလိုက်လို့ရှိရင်အစွန်းနှစ်ပါးလွတ်တယ်အမြင်အတွေ့အပြောအပြုအနေကျိုးစားလို့ကြာတိတ်တာပေါ့ဟုတ်တော့ဒီမှာအတားရီယာပြောမစင်တော့လူရောမဖြစ်သွားလာတဲ့အရာတွေကနော်မှန်ပါဗျာအဲ့လိုပြောမစင်တော့လူရဲ့စိတ်ပိုင်းဖြစ်တဲ့ယုံနာတွေမဟုတ်ဘူးလို့ပြောမှာပေါ့နော်တကယ်လို့ယုံနာတာဆိုရင်တော့သမာဓိဋ္ဌိလို့ဆိုတာပြောချင်လို့ပါမလားမလို့သမာဓိကပ္ပလို့လည်းပြောချင်လို့ပါမလားဘယ်လိုလဲအဲသမာဓိအမြင်သမာဓိအတွေ့လို့ပြောချင်လို့ပါမလားမလို့ပါအဲယုံနာမယ်လို့ဆိုရင်သမားရဲ့အပြောသမားရဲ့အပြုသမားရဲ့အနေလို့ခေါ်ရတယ်။ဒါလည်းလိုပါမလားလဲ။ဟုတ်ပါဘူး။တကယ်တော့သမားရဲ့အပြောအပြုအနေလို့ဆိုတာယုံနာမဟုတ်တော့တော့။သမားပါ။ယုံနာကနေပြီးတော့ဖြစ်ပွားလာတဲ့အကောင်မလောင်ရဲ့အဲမကြီးနဲ့ဓာရီကြီးနဲ့ဓာရီပေါ်မှာပြီးပြီးထူးခြားတဲ့ဝိဒိတာဟုတ်နော်။သမားပါ။အဲအဲ့ဒီဖြစ်ဖြစ်ဒီကိုထူးခြားတဲ့ဝိဒိတာလို့ဆိုတာသူပြောချင်တဲ့စိတ်တွေပေါ်လာပြောတာပေါ့နော်။သမားပြုကျင်တာတွေနေကျင်တာတွေရှင်တော့ပြုရနေတာတွေကိုလောက်တာမဟုတ်လားဗျာ။မှန်ပါဗျာ။အဲအဲ့လိုဆိုတဲ့အခါကျတော့ဒါဟုတ်ဒီလိုကနေပြီးတော့ဒီလေးချာချာဝါစားရဲ့ကမ္မတရဲ့အာရုံတွေပြောရတာနဲ့ရုပ်ရည်တွေလုံးလုံးပြုဖြစ်မှာတော့ပေါ့နော်။မှန်ပါဗျာ။အဲအဲ့လိုပေါ့ဒါအဲဝါစားကမ္မတအာရုံပြီးတဲ့အခါကျတော့ဝါယာမနာမဝါယာမအဲသမားရဲ့အထုပ်ကိုနာမတတိအဲသမားရဲ့နိုးကြမှုပေါ့နော်အဲတမတမာလီလို့ဆိုရဲတို့ကြားတဲ့ဝင်စားမှုပေါ့ဟောတရမြားတဲ့တမာတဲ့ဝင်စားမှုပေါ့နော်အဲ့တော့တမာတဲ့အမြင်အတွေ့အပြောအပြုအနေယူသားနိုးကြားအစိတ်ထားပေါ့နော်ဝင်စားပေါ့နော်ကဲဒီချက်ရှိချက်ကအယုဏ်နဲ့ထူးတာပေါ့နော်တမာပါအယုဏ်တဲ့မထူးရင်ယုံတယ်လို့တင်ပြောလိုက်ရပြီးရမှာပေါ့လားအဲ့လိုဆိုတော့ဒီချက်ရှိချက်နဲ့ပြည့်စုံတဲ့ဖြစ်ရကိုဟုတ်တော့ဒီချက်ရှိချက်နဲ့ပြည့်စုံတဲ့ဖြစ်ရကတော့ဓမ္မတဲ့အမြင်အတွေ့မပါပဲနဲ့အပြောပြုနေရလည်းပဲဒါသူဟာအရင်မဟုတ်ဘူးဒီအရိယာမကျန်ထိုက်တဲ့ဟာမဟုတ်ဘူးတော့ဓမ္မအပြောပြုနေရတော့သူဓမ္မပါရဲ့နော်ဓမ္မပါဗျာဒါမျိုးလည်းအမြင်လည်းမပါဘူးတွေ့လည်းမပါဘူးပြင်မဟုတ်ဘူးနော်ဓမ္မပါဗျာအမြင်အတွေ့အကြုံမတမာလို့ရှိကြတော့အပြောပြုနေကြမှာတော့တမာလို့မရတမာပါဘုရားဟုတ်တော့အပြောပြုနေကြမှာမတမာနေဘူးမတမာနေတယ်လို့သူရှင်းမှာပဲဘာဖြစ်လို့ပြောပြုနေမတမာနေတာလို့ဆိုတော့သူကြိုးစားတာလည်းမတမာလို့ပေါ့နော်တမာသူတတိထားတာလည်းမတမာလို့ပေါ့နော်တမာပါဘုရားအဲသူဝေစားတာလည်းပဲမတမာလို့ပေါ့သူပြောမှာပေါ့နော်မှန်ပါဗျာအဲ့လိုဆိုတဲ့အခါကျတော့ဒီချက်ရှစ်ချက်ကရှစ်ချက်လုံးသူ့ပေါ်သူ့ပေါင်းလိုက်တဲ့အခါကျမှဒါအရိယာဖြစ်နေဖြစ်တာဆိုတော့သူ့ကိုတရားလို့ပြောဆိုပြားပြောတော့တာနော်မှန်ပါဗျာအဲပြောဆိုပြားပြောတယ်တရားတရားဆိုတာဘာလို့ဆိုတော့အရိယာတရားလဲမှန်ပါဗျာအရိယာမဖြစ်ဘူးတရားတရားပဲမှန်တော့တရားရဲ့မတရားရဲ့ဆိုမတရားဆိုတာလည်းပဲလုံတာအမှန်ပါဗျာအရှိချက်ပြီးသွားတာပဲပေါ့ဗျာနော်အဲသွားတယ်လို့ဆိုမယ်ကိမောနော်ဘက်ကဆိုတာပါဠိကကနေပြီးတော့သွားတယ်လို့ပြောတာဟုတ်မှန်အဲ့လိုဆိုတော့ဒီဘယ်လိုသွားတာလဲလို့ဆိုရှင်ဥပမာတူဆရာလေးဆိုရှင်ဆရာလေးအခုနေ့ရဲ့အခုနာရီရဲ့အခုမိနစ်ရဲ့အခုစက္ကန့်ကလေးရနေပြီးတော့အော်နောက်ဆက်ကြံစီမသွားနိုင်ဘူးလားသွားနိုင်ပါဗျာအဲနောက်မိနစ်တွေလို့လည်းသွားပါမယ်နော်သွားပါဗျာနောက်နာရီတွေလို့လည်းသွားပါမယ်နော်သွားနိုင်ပါဗျာအဲလိုဆိုရင်တော့နောက်နေ့ဒီလည်းမသွားပြီဗျာသွားပါဗျာသွားပါပဲအဲလိုသွားတဲ့အခါမှာအဲတရားသဖြင့်သွားသလားသွားပါဗျာတရားသဖြင့်သွားသလားရှိမှာပဲပေါ့လားဗျာသွားပါဗျာအဲလိုတရားသဖြင့်သွားတယ်သူရှိအရိယာအကင်းနေနေပါပါတော့เนาะပါပါမတရားတစ်ခင်းသွားမယ်ဆိုရင်တော့ဒါသမုဒိယမကင်းနေနေသွားမှာပေါ့เนาะပါပါဟောသမုဒိယမကင်းနေနေသွားရင်တော့
ဟုတ်ကြတော့ဘူးလေသုတ္တန်တရားတွေပေါ့ဗျာနော်မှန်ပါဗျာအဲဒီသုတ္တန်တရားတွေဆိုအကုန်လုံးတကယ်
အရိယတရားကြီးတွေပြ။အမှမတိကြဘူးအရိယတရားကြီးတွေလို့ဥပမာတစ်ခုပဲတို့တို့ဗမာပြည်ဗုဒ္ဓဘာသာတွေအစဆုံးသိကြရတဲ့သိကြကြရတဲ့တုဒ္ဒဆိုရင်မင်္ဂလာတုဒ္ဒပဲ။နော်။ကလိရေအတေယောသဗာလနာမတိတာနေသဗေယနာဘုဒ္ဓသာဘုဒ္ဓနိယာနာဤမင်္ဂလာဘုဒ္ဓမာနေတို့တို့သိကြကြရတာရနော်။မှန်ပါဗျာ။ဒါကလိလေးတွေကစပြီးကြလား။အဲဘုရားဝါစာတရားတင်နေဆိုရင်မင်္ဂလာသုတ္တာနိစ္စတရားလို့အခါဒီမင်္ဂလာသုတ္တာကိုပွဲလန်းရှိလို့ခေါင်းကြီးများနေပြီးတော့ရွေးချဖတ်ကြတာလုပ်မယ်လို့ဆိုရင်ဟောဒီမင်္ဂလာသုတ္တာမပါပဲနဲ့ရှိလို့လားဗျာမရှိပါဘူးရှိဘူးဗျာမင်္ဂလာသုတ္တာပဲတော့မှန်ပါဒီမင်္ဂလာသုတ္တာကိုဗျာအရိယတရားလို့သိရတယ်လားလို့ဆိုရင်သိတယ်ဗျာတော့တကယ်တော့အရိယတရားလို့ဆိုတာဘုရားအတိဝဒစာပါလာနာအဲလူမိုက်ကိုဒါမပေါ့ရဘူးလို့ဆိုတာတကယ်တော့ဒါလူမိုက်ကပါလူမိုက်ပေါ့တယ်ဆိုလို့ရှိရဲသူကနေပြီးတော့ကာမဒုက္ခလိကနိရောဂဖြစ်မှာပေါ့နော်ဖြစ်ပါဗျာအဲဒါမှမဟုတ်လေအတ္တကိလေသာနိရောဂဖြစ်အတ္တကိလေသာလောကယုံတန်ကြည့်ရလောကမဟုတ်လားဖြစ်ပါဗျာယုံတန်ကြည့်ပြီဆိုရင်ဒီသူလူမိုက်လားလူလိမ္မာလားပါလို့ပြောပြီးပါလားမသိတော့ဒီခုနော်ဖြစ်ပါဗျာဥပမာသူဒီကြောင့်တည်းပဲဒီကြောင့်တည်းဟာဘာသာလဲလို့သိချင်လို့ရှိရဲ့ဒီကလေးကတခါတဲ့ဘထူအဝတိတော်ဝါရောကြီးကြည့်ပြီးဒီကြောင့်တည်းဘာသာလဲလို့ပြောလို့ပြီးပါတော့နော်အဲဒီကြောင့်တည်းဟာကျောသားလားဤသားလားဤကျင်းသားလားအဲ့ရှိရဲ့နော်မှန်ပါတကယ်ကတော့ဒီကြောင့်တည်းမှာဟိုအကုန်လုံးကတော့ဘထူအဝတိတော်ဝါရောပါတာကြီးတယ်မှန်ပါဗျာဒါပေမဲ့လို့လည်းပဲကျောသားရဲ့ဘထူအဝတိတော်ဝါရောပါဖို့ကတမျိုးဟုတ်လားဤကျင်းသားရဲ့အဲဘုရားဝတိတော်ဟာရောပါဘုရားတမျိုးဟုတ်တော့လားနော်ဒီသားရဲ့ဘုရားဝတိတော်ဟာရောပါဘုရားတမျိုးဘယ်လိုလဲဟုတ်တာဘုရားဝတိတော်ဟာရောရေမကြည့်လို့ဒီเจ้าနိုင်ရဲ့လက္ခဏာကိုသိအောင်လားဗျာတော့သိနိုင်ဘူးဟိုအဲ့လိုပဲတခါတဲ့လူတယောက်ဟာလူမိုင်လားလူလိမ္မာလားလို့ဆိုတာဟာသူ့ရဲ့တကယ်အမြင်ကြီးအတွေ့အကြုံအပြောတွေအလုပ်တွေအနေနဲ့ကျူသားရဲ့နှုတ်ကြားရဲ့တိသားတွေကိုကျွတ်တာတည်ပြီးတော့မကြည့်ဘူးဆိုရင်ပြီးပါမလားဗျာနော်ပြီပါဗျာအဲ့ဒီအမြင်တွေတွေးတွေပြောတွေလုပ်တွေအနေနဲ့ကျူသားတွေနှုတ်ကြားတွေတိသားတွေကလည်းတမာတဲ့အနေနဲ့တမာတဲ့အမြင်နဲ့အမြင်လားတမာတဲ့အတွေးလားတမာတဲ့အပြောအလုပ်အနေကျူသားနှုတ်ကြားစိတ်ထားလားလို့ဆိုရလည်းပဲဘယ်လိုလုပ်ပြီးပါတော့ဗျာနော်ပြီပါဗျာအဲ့လိုဆိုတော့လည်းဒါတော့ဖြင့်အဲ့ဒါမသိဘူးလို့ဆိုလို့ရှိရင်တော့ဘာကပါလာလဲဖြစ်ရှင်ဖြစ်ပါလဲနော်မှန်ပါဗျာလူမိုက်လူမိုက်ဆိုတာပါလို့ဆိုမှဓမ္မရဲ့လူကိုလူမိုက်ပြောတာဟုတ်နော်မှန်ပါဘာကပါလာဘယ်လိုကဓမ္မရဲ့ဆိုတာသူမြင်ပြီဆိုရင်လည်းဓမ္မရဲ့ဟာပဲမှန်ပါသူတွေ့ပြီဆိုလည်းဓမ္မရဲ့ဟာတွေ့တာပဲပြောပြီလုပ်ပြီနေပြီညှိုးသားပြီညှိုးကြပြီသိထားပြီဆိုရင်လည်းဟောသူဓမ္မရဲ့ဖြစ်တာပေါ့နော်အဲ့ဓမ္မရာဘယ်လိုကြောင့်ဓမ္မဘူးလို့ပြောတာလို့ဆိုလို့ရှိရင်သူကြည့်ရမသမားလားဗတ္တမလားတကြီးရပါဘူးလေ။ရုပ်နိုင်ကြီးရပါလား။တကယ်တည်းကတော့သူ့သမားကဘယ်လိုလုပ်ဗတ္တမကဘာလို့လို့ထားလဲမသိဘူးသူ။ဘယ်လိုလုပ်ပြီးသမားဗတ္တမခွဲတာပါလဲ။ခွဲတာပါဗျာ။ဟောကာမဒီကာမအစွန်းလေးကိုပြီးပြီးကြလားမြင်ပြီးတွေးပြီးပြောပြီးလုပ်ပြီးနေပြီးကြိုးစားပြီးလိုချပြီးသိထားပြီးဆိုလို့ရှိရင်တော့ဒါမှသမားဟုတ်ပါပါဗျာအဲအတ္တကိလေသာလို့ဆိုရယ်ယုတ်တန်နေနေပဲမြင်ပြီးတွေးပြီးရောပြီးလုပ်ပြီးနေပြီးကြိုးစားပြီးထိုးကြပြီးသိထားပြီးဆိုရင်တတိလူတဘာဝပါဗျာတဘာဝပါဗျာတဘာဝဦးဗျာကဲဒါလို့ဆိုတော့ဒီနေရာမှာပြောလိုက်ရမှာပေါ့ကဲရိတ်တာတွေမှာသွားပြီးတရားထုတ်ကြတယ်တမတရားစခန်းနေသွားပြီးတရားထုတ်ကြတယ်နော်တရားစခန်းနေသွားပြီးတရားထုတ်ကြတဲ့သူကအဲဘာဟုအတွေ့အမြင်အလုပ်ခိုင်းတယ်။ဘာကိုအမြင်ခိုင်းတယ်လဲ။ဘာကိုအတွေ့ခိုင်းတယ်လဲဆိုရင်ယုတ်တာကိုအတွေ့ခိုင်းတယ်။မှန်ပါဗျာ။ယုတ်တာကိုအမြင်ခိုင်းတယ်ကနော်။မှန်ပါဗျာ။ကဲအဲ့လိုဆိုတော့သူစကားပြောပြီဆိုရင်ယုတ်တာအမြင်အတွေ့နဲ့ပဲသူပြောတော့မှာ။မှန်ပါဗျာ။သူအပြုမှုပြုမှုဆိုရင်လည်းယုတ်တာအမြင်တွေ့နဲ့ပဲပြုမှုတော့မှာ။သူညနာအနေထားကိုလည်းအမှချိုးထားပြီးပေါ့လေ။ယုတ်တာအမြင်တွေ့နဲ့ပဲချိုးထားပါမဟုတ်လား။မှန်ပါဗျာ။ကဲဒါလို့ဆိုရင်တော့အဲ့လိုမျိုးလို့အပြောအပြုအနေရှိတဲ့သူတွေဟာလူမိုက်လားဒါလူလိမ္မာလားလို့ဆိုတာမရှိစားဘူးလားမရှိစားပါဘူးဗျာကဲဒီလိုပေါ့ဗျာတရားသက်ခမ်းနေမှာနေနေကြရတယ်လို့ဆိုတဲ့သူတွေက
da lei va di nala, mai di nala, non ci sa ora. Che giovane, mia. Che ci dava uno, mia. E io sono, e lo mio, lui da Biwei, no? Oh no? Ma? A di una sa palana. Ma la fine poco, lui vai su palare, no? Ma la fine poco, ora, quando Biwei la è, no? Mi la abbia vita. Ora, mi la abbia vita, se no? Mi la sarà a parlare. มิงลาสระชัมมีเนี่ยเนี่ยอีกแล้วเนาะครับครับแล้วชัมมีนี้เราเปล่าตรงนี้เนาะเราต้องไปกราบหาพี่มาเปล่าเลยมิงลาสุตตมาอีตาริตานิกัตวานะตปะถะมัปปะราธิดาเนี่ยคือเปล่าเลยเนาะอะเนี่ยอีตาริตานิมิงลาเตียริโกกัตวานะอยู่เจนเนี่ยด้วยอีตาริตานิกัตวานะเนาะมิงลาริโกขอเยอะเนี่ยเปล่าเนาะ ตบถะมาบราดิตาเป็นญามาผิดๆยันดูสระหาตู่ไม่ไหนเนาะมาไหนกูเด้ครับเนาะครับเนี่ยที่ยันดูสระมาไหนกูรู้สระทุกข์น่ะนิชานาล่ะนิชานาล่ะนิชานาเนาะเออไอ้หลูမျိုးหลูตะเกลือเนี่ยมิงคลาเป็ดไปอยู่สระเนาะนิชามาล่ะครับเนาะนิชาหมู่เนี่ยไอ้หลูดูๆดิเนาะ ตบะดาเนี่ยกู้เว่รอกู้เว่จ๋าเลยพุทธพยาธิก็ชิกัดเนี่ยคือว่าชิกัดจ๋าเลยอจิตตะเนี่ยตะเกเนี่ยมาบีนี่อยู่สิเนาะจุรุติริยาตบะดามะปราธิดาสวยอภิโกอลุโลเป็นเนี่ยมาผิดๆดีกว่าเราเนี่ยยันดูว่ามองไหนเนาะกูรู้สรุปผิดมาล่ะเนี่ยเนาะผิดมาเป็นลาไม่ผิดไม่รู้หรอกเนาะตบะดาถ้าเป็นลาผิดนี่ก็สิเนาะ ขาดะทุกข์ไปอย่างมาเนี่ยเนาะมันยิ่งไม่ชันน่ะไปอย่างเออคือรออยู่ไม่อยู่เลยไปคว้ยไว้อ่ะแหละแกคุณน่ะเปล่าดูที่อสนะบ้าไม่ติดอยู่ชิคว้ยน่ะมาล่ะเนี่ยอสนะบ้าเจ๊ะอสนะบ้าอมีเนี่ยด้วยบีเปล่าบีอยู่ในบีอัศจิเนี่ยดูแล้วเออมันมีแม้แล้วไม่ติดเนี่ยเนาะใช่ป่ะเนี่ยเนี่ยสรุปแล้วไม่ติดเนี่ยเนาะเปล่าเนี่ย ဟုတ်တော့အတိနေမြင်တာပေါ့နော်မမြင်မဲလည်းမနေဘူးမတွေ့တော့ဒီပါပါအနေပါပါဗျာဒီလည်းတွေ့ပါပဲမပြောပဲမပြူပဲမနေပဲဟောဒီပါတာပါပါဗျာအဲမကြိုးစားပဲမလို့ကြားပဲသိမွယ်စားပဲနေလည်းဒီပါလာဗျာဒီပါပါဗျာသူကတော့ပါပဲမတတ်တတ်တတ်သူကတော့ဒီခါလေးဝေစားတာတော့လုံးပါပဲတမပါဗျာမိနာလည်းဖြစ်ပါပဲတမပါတွေးတာလည်းဖြစ်ပါပဲဟုတ်တော့အဲအဲ့လိုပဲဒီခါလေး โอ้เวซ่าနေပြီလို့ဆိုရင်သူဝေซ่าတဲ့ဟာကိုနိုးမနေတော့ပြီဘူးလားနိုးနေတာဟောနိုးနေတာလည်းဖြစ်ပါပဲပြီးတော့အဲ့ဒီနိုးနေပြီဆိုရင်တကယ်ကိုယ်ကကိုယ်ကနေပြီးတော့တက်ကြပြီးတော့နေတော့ပြီဘူးလားနေပါတယ်ဗျာဟောအဲ့ဒါလည်းပဲသာပြောပြစီတော့ဒါလူတော်ပါပါပဲဗျာနော်လူကတော့တွေးပြီဆိုရင်မြင်ပြီမြင်ပြီဆိုရင်အဲ့ဒါကိုဝေซ่าပြီဝေซ่าပြီဆိုရင်လည်းနိုးနေရမှာပဲနိုးနေပြီဆိုရင်လည်း ไอ้กะเนี่ยมาเว้ยเนาะเออหลูตะแค่นี้ผิดนี่ไปสมมุติว่าเนาะตู้เนเน่ရှင်ตาเนะหลุดโดยอายุอ่ะแหละไม่ผิดไปล่ะเปล่าใช่ๆอ๋อเมียนน่ะนี่บาดิก็แลไอ้เมียนน่ะนี่ผิดนี่มาบ่เนาะค่ะกูแลหามาอณีท่าดิก็แลไอ้อณีท่าမျိုးดิแบบผิดมาเว้ยบ่ล่ะเปล่าแกไอ้อณีท่าမျိုးดิผิดนี่ไปสุดแล้วขาจ้ะรอเปล่าจะชิแล้วตะคาแลอ๋อมามาทัดๆเปล่าได้ดอกบ่ล่ะ เออปุญญาชินแล้วเว้ยตะคาแล้วจุจุจอกๆนี่ยกไล่ออกมาเว้ยพอล่ะอ่าครับนี่ไอ้หลุผิดแต่ขะจ้ะถ้ากูได้กูก็ดูอ่ะเหรอวะตะมานี่อ่ะหลุไม่ยอมมาบ่เนาะครับๆแต่มะตะมาโหมะตะมาโหลสว่าถ้าตามันดีกามะอายุนี่โหไอ้ชาบีตะคาล่ะไอ้ชันตานี่โหยาบีไอ้ชันตานี่โหญีกันนี่บีไอ้ญีกะหมู่မျိုးเนี่ย อ่าตุ้ยนี่ผิดได้ขะจ้ะตุ้ยนี่เนี่ยเนมาละโตเวซ่าล่ะเลยผิดมาผิดป่ะเออเวซ่าล่ะเนี่ยเนมาละเลยโนจ้าล่ะเลยผิดมาเว้ยโตล่ะเลยผิดมาเว้ยเอ่อตะจั่วล่ะเลยผิดมาเว้ยไอ้โนจ้าตะจั่วล่ะเนมาละโลสุดแล้วขะจ้ะอ๋ออายุอะไรเลยผิดมาหมดล่ะอีเตวิชิตาหมู่นี่ป่ะเนาะไอ้เตวิชิตาหมู่นี่เลยเนมาละโลสุดแล้วขะจ้ะแหละอยู่นี่เลยอยู่มาเว้ย ပြောတယ်လည်းပြောပါပဲ။ဟောတယ်လို့ဆိုရင်ဒါမဂ္ဂင်ရှိချက်တော့ဝေသွားရောလို့ပြောကြတယ်နော်။အဲ့မဂ္ဂင်ရှိချက်ဆိုတာလူရဲ့အခြေရပဲဗျာနော်။မှန်ပါဗျာ။လူတော့ဖြစ်နေပြီဒီမဂ္ဂင်ရှိ
တဲ့တရားတစ်ခုမှမဝယ်ဘူးလို့ဆိုတာဖြစ်ကုန်ဖြစ်ဘူးရတော့အဲအဲ့လိုဆိုရင်ဒါလူမိုက်လမ်းနဲ့ဝယ်ပါလားဟောလူလိမ္မာလမ်းနဲ့ဝယ်ပါလားဟောဒါလိုပြောပါတော့နော်လူမိုက်လမ်းနဲ့ဝယ်ရင်အာတိဝဏ္ဏကမလာဘူးဒါရဟောဒီလူကလူမိုက်ပဲလို့ဆိုတာဒီကခွဲကြရမှာပေါ့နော်အဲတကယ်လို့ပန္ဒိတာနဲ့စပြီးတာဒီလူကတော့တကယ်ကိုလူလိမ္မာလမ်းမှာဝယ်နေတယ်လို့ဆိုတာအဲ့ဒါဒီဝယ်တော့မင်္ဂလာဖြစ်မှာပဲပေါ့လားဗျာနော်တကယ်လို့ဘာလနံအတိဝရစဘာလနံပါဋိတာစတိဝရဆိုပြီးတော့တကယ်ပါဋိတာလို့ဆိုတဲ့လူကိုတွန်းနေပြီးတော့မပြီးဝဲပဲနဲ့ရောက်ခိုင်းပြလိုက်တဲ့ဆိုရင်တော့လေသူမင်္ဂလာပြတ်ပါပဲပေါ့လားဗျာပြတ်ပါပါဗျာဒီဆိုလိုတာတော့ဒီမင်္ဂလာရှိရတဲ့ဒီမင်္ဂလာပြတ်တာကလွတ်လပ်တာနဲ့တော့မလွတ်လပ်တာပဲပေါ့လားအဲလွတ်လပ်တာကနိဗ္ဗာန်ဟုတ်တော့မလွတ်လပ်တာကဒုက္ခဒီသာပဲဗျာနော်အဲ့တော့လူကပြောပစင်တော့ရုပ်တံကြည့်နေဖို့မဟုတ်ဘူးဟုတ်တော့အဲလူကလွတ်လပ်တာကိုဥဒေရမှာမဟုတ်လားဟုတ်ပါဘူးခင်ဗျာလွတ်လပ်တာကိုဥဒေရမှာဆိုလူကပြောပစင်တော့ခုရောက်နေတာကတော့2020ခုနှစ်ရဲ့စက်တင်ဘာ9ရက်ရဲ့တန်တားရီပွဲအချိန်ပေါ့နော်ဒီတန်တားရီပွဲအချိန်နေရနေပါလားအတုံးတိုင်းကြိုင်ကမလုပ်လိုက်ဘူးဟုတ်တော့ပြန်ပါ4နိုင်ကြပါလို့လည်းခင်သို့မဟုတ်နောက်ရက်20နဲ့4နိုင်ကြပါလို့လည်းခင်ဟုတ်လို့လားနော်ကဲနောက်လာကြပါလို့လည်းခင်သူကဟိုတူလူကြီးတာတွေကတော့သူ့အနေနဲ့အမျော်လေးနဲ့တန်းတာနေရတော့ဒါပြောလို့ဆိုတော့သူ့ကိုသူတီချောက်လို့ပဲနော်ပြန်ပါခင်မတီချောက်ပဲနဲ့ရက်နေတယ်ဆိုရင်သူကတော့အတီကောင်းမရှိနိုင်တာတော့ပါပါအတီကောင်းကတော့နာမမရှိတော့သူကရက်ပြီပေါ့နော်ပါပါအဲ့လိုပြောမယ်ဆိုရင်တော့ယုံနံယုံနံနဲ့လူတွေတအားလုပ်ကြတာတော့အတော်ကြီးကိုအတွင်းရောက်ပါတယ်လို့ပါပါအဲ့လိုပြောပါလားနော်ဘုရားဘာသာနဲ့လာလာမကိုမဆိုင်တော့အောင်ဒီအတွင်းရောက်ပါတယ်လို့ပြောပြောပါလားနော်ပါပါအဲ့ဒီယုံနံကပြောသွားပြီဆိုကြတဲ့ကဒီလိုတော့ဘုရားဘာသာအဖြစ်ပဲရောက်သွားပြီလို့ပြောမှာမဟုတ်လားဗျာ။ဟုတ်ပါတယ်ခင်ဗျာ။ကဲအဲ့လိုပြန်ပြောရဘူးလို့ဒီတော့ပြောတော့ဒီနေ့ဘုရားဘာသာရဘုရားဘာသာအဖြစ်ပဲမရောက်ဘူးလားဗျာ။ရောက်ပါတော့ဗျာ။ရောက်နေတာဗျာ။အဲ့လိုရောက်နေကြလို့လေဘုရားဘာသာဖြစ်တဲ့သူတွေနဲ့ဘုရားဘာသာမဟုတ်တဲ့သူတွေကပေါ့မှာအဲတစ်ပိုင်းရှိတယ်လို့ပြောကြတယ်နော်။ဘုရားဘာသာမဟုတ်သူတွေကခင်ဗျာနေမွတ်စင်းနေသူတွေပေါ့ဗျာနော်။အဲဘာသာမဲ့တွေရောပေါ့နော်။အဲဘုရားဘာသာဟုတ်သူဆိုတာကတော့ဘုဒ္ဓဒရဏကိသမိနဲ့ကြီးကပ်ပြီးတော့နေတဲ့သူတွေပေါ့ဗျာဘုဒ္ဓဒရဏကိသမိနဲ့ကြီးကပ်ပြီးမလို့လည်းပဲတကယ်တော့လည်းပဲဘုရားဆိုတာတရားမသိရင်လည်းဘုရားမသိဘူးမဟုတ်လားဟုတ်ပါဗျာတရားမသိရင်မသိဘူးလို့ဆိုလို့ချင်းဘုဒ္ဓမြတ်စွာဘုရားကိုဒရဏကိသမိကြီးကပ်ပါလိမ့်လို့ဆိုလို့ပဲမသိဘဲနဲ့ကြီးကပ်လို့ချင်းကတော့လည်းပဲဟောဘယ်လိုလုပ်ပြီးတော့ဗျာဒီရောက်ပါကြီးကပ်တာဖြစ်ပါမှာလို့ပြောတယ်နော်ဒီလိုတရားပြီးမှဗျာတိတာလို့ဆိုရဲခါကြတော့ခုနတော့ဟာတရားဆိုတာကတရားပြီးမှဗျာတိရယ်လို့ဆိုတရားပါလို့တရားဟာအရိယမဂ်ကြီးတရားမှန်ပါအရိယမဂ်ကြီးတရားဆိုတာကသမာတရားတွေပေါ့နော်ဒီသမာတရားဆိုတာဘာတွေလို့မိစ္ဆာတရားမဟုတ်တဲ့တရားပေါ့မိစ္ဆာတရားဆိုတာဘာတွေလို့ဒီတော့မိစ္ဆာတရားကိုသိသိချာချာမြတ်စွာဘုရားဟောခဲ့ပြီးတော့သုံးရောက်တဲ့တစ်ခုကိုမိစ္ဆာဟုတ်တော့ပါအဲပြောမစင်တော့ကာမတုက္ကံလေးကနိရောဓနဲ့အမြင်တွေ့ပြောလို့နေဟုတ်တော့အတ္တကိလေသာနိရောဓနဲ့အမြင်တွေ့ပြောလို့နေဒီခါရှင်ဒါရီကမိစ္ဆာတရားတွေဟုတ်လားပါပါကျက်တယ်လို့ဆိုရင်မိစ္ဆာတရားနဲ့သာမတရားလေတရားနဲ့အဲမိစ္ဆာတရားကြောင့်မတရားလို့ပြောတော့မှာပေါ့နော်ပါပါအဲသူတို့ကမသိလို့သာထောင်းနေတာဟုတ်ရတကယ်သောပဲရမဟုတ်မိစ္ဆာတရားဆိုတော့မှားတယ်ဟုတ်ရတော့အဲလိုပြေပြပါလို့လေတို့ကမသိညာဆိုတော့အဲ့ဒါသောက်တာတော့တို့ဘက်ကနေကြည့်လိုက်တော့အဲ့ဒါတရားပဲပေါ့ဗျာနော်အဲ့တော့တရားဒီမိစ္ဆာတရားကတကယ်တည်းကတော့ကျွတ်ဘုရားဘာသာတရားကိုမဟုတ်ဘူးလို့ဆိုရင်ကကြတော့ဘုဒ္ဓဒရဏရိသာပြီကိုအကျင့်တသိန်းလောက်ဝတိတိတ်ချင်သိတာတကယ်တရားသိကပ်ပြီးဖြစ်ပါလားဗျာအဲမဟုတ်ဘူးသူဗုဒ္ဓကိုယုတ်လို့ပြတာယုတ်တယ်နေပြီးပြီးရောယုတ်တယ်ဟောသူလို့သိနေရဆိုလို့ရှင်တော့ဘလောက်ပဲတဏ္ဍိသမိတဏ္ဍိသမိတဏ္ဍိသမိနဲ့နိဗ္ဗာန်ညမပြတ်ရဘောပြားစွာတခါတည်းသူအယူဖတ်နေလည်းပဲဘုရားသိကပ်ပြီးဖြစ်ပါလားဗျာဟုတ်လို့ရှင်တော့ခရီးနဲ့
တရားကအတူတူပဲလို့ပြောအောင်ဗျာเนาะမှန်ပါဗျာတကယ်တော့ဘုရားဘုရားဖြစ်တယ်လို့ဆိုတာတရားကဒီဖြစ်နေတာမဟုတ်လားပါဗျာအဲ့ဒီတရားကိုဘယ်သူကသိတာလို့ဆိုတော့ဘုရားသိတာပေါ့เนาะဘုရားတဲ့တရားကဘုရားသိဘုရားကတရားကိုသိတယ်ဟောတရားကဘုရားကိုဘုရားဖြစ်သိတယ်ဟုတ်တော့ဟုတ်တယ်ဗျာတခုတည်းဒါပဲပဲမဟုတ်လားဗျာအဲ့လိုဆိုတော့တရားမသိရင်ဘုရားပတိဘောနော်ဟောတရားဆိုတာအရိယဘက်ကြီးချိန်ပါတော်နာမတရားကိုတရားလို့ပြောပြောခဲ့ဗျာတပတ်ကအစသောဟောတယ်မြတ်စွာဘုရားရဲ့အစသောဟောတယ်တရားမှာကိုတရားပြောတာနော်ဒါလို့ဆိုရင်အဲ့ဒီတရားမဟုတ်တဲ့ဟာတွေဘာတွေလို့ပြောမတော်တယ်ဗောအကာဘဒုက္ခလေးကရောဂါတွေအာဇီနဲ့ဘာရောဂါလို့ပြောဆုံးနေမဟုတ်လားဒီဇွန်နေရောက်ရင်ဒါမတရားဘူးပဲနော်ဒါလို့ဆိုရင်တော့ကိုယ်ကနေဘုရားဝါဒကြီးကတဲ့ဆိုကြီးကနေပြီမလို့လဲ။အော်ခုနတရားမသိတဲ့ခါကြတော့မတရားတာကြီးကိုပဲလူမတရားတာကိုပြောဆိုနေတဲ့သူဟာဘုရားဗျာပဲလို့ပြော။အဲ့ဒီသူကဘုရားဗျာဟုတ်ပါမလားဗျာ။သူကဒီဒီကြကြကိုဒါရီရတော့သွေးရောက်နေတဲ့ဟာလေးမတရားတဲ့ဟာလေးလို့ပြောပြီးသားဗျာ။အဲ့ဒီအစောကနေလွတ်တဲ့မိမိမပฏิဝဒါလို့ဆိုတဲ့အမေအတွေ့အပြောအလုပ်အနေယူတာတို့ကြစိတ်ထားဟုတ်တော့အချက်ရှိတယ်။ဟောဒီမဂ်ရဲ့အချက်ချက်ရှိချက်ကမှအလေလတရားလို့ပြောတော့ဗျာ။သူတရားဆိုပြီးပြောခဲ့တာပေါ့လား။မှန်ပါဗျာ။သူ45ဝါကာလမှာလို့တရားတွေဟောတယ်။ဒါရင်းတွေဟောတာ။ဟုတ်တော့ဒီအလေလကြောက်ပြီးရဟောတာနော်။အလေလကနေပြီးတော့ထွက်ပြီးတော့ချော်ပြီးတာလား။ဟောတယ်ဆိုတာတကွက်မှမရှိဘူး။မရှိရဘူး။ဟုတ်တော့။အဲရှိတယ်လို့ဖြစ်နေရင်အဲ့ဒါတရားမဟုတ်တဲ့တရားပဲ။တမန်ပါဟုတ်တော့ဟောဆိုနေ့တည်းအလည်းပဲ2500 600လောက်ပဲကြာသွားပြီဖြစ်တယ်ခင်ဗျာချော်တော့လေချော်နိုင်မှာပေါ့နော်ဟောဆိုတတိယတော့ပါပဲဟောလွန်ခဲ့တဲ့အနှစ်တရာလောက်ကဘသူရဲ့အကြောင်းအရာတတိယတော့ဆိုရာအခုပြောကြတဲ့ခါမှာဟိုသူပြောတာတကယ်ဒီသူပြောတာတကယ်မဟုတ်လားဟုတ်ပါတယ်ခင်ဗျာလွန်ခဲ့တဲ့အနှစ်200 300 400ဘဂကိကဒီခါလေတတိယနေ့ကိုပြောကြပါဆိုတော့ခင်ဗျာဘဂရာရှင်ပြောရင်ပါလို့ပြောပါမယ်နဲ့ကျောက်ထပ်ပြောရတယ်ဟုတ်တော့လားနော်အဲသူကတစ်မျိုးပြောကိုကတစ်မျိုးပြောသူရာကြည့်ကြပါဟုတ်လားအဲလိုဆိုတဲ့အခါကျတော့လွဲတယ်လို့ပြောလို့ဆိုတာပါနှစ်တည်းသိကြတဲ့အခါကျတော့ပေါ့နော်မှန်ပါတယောက်တည်းအောင်မှတ်တယ်မှားဆိုကြတာပေါ့နော်မှန်ပါဗျာအဲလိုဆိုတော့ကိုကလည်း2500ရေးချက်ကြီးများလောက်တော့သူတို့ပြောတော့ဗျာဒါပွင့်နေတာလေကြာပြီလို့ဆိုတဲ့အခါကျတော့တရားမဟုတ်တာတွေလည်းတရားတွေတော့ဝင်နေတာတော့ရှိမှာပေါ့နော်မှန်ပါတရားဟုတ်တာမဟုတ်တာသိလို့ရတာတော့ပထမဆုံးပြောလိုက်တယ်ရသဗျာရဲ့တရားဆိုတာကသာမာရသဗျာရဲ့မတရားလို့ဆိုတာကတော့မိစ္ဆာဟုတ်တော့လားနော်မိစ္ဆာဆိုတာဘာလို့ဆိုရင်တော့ကာမအာယုန်တွေကိုအာယုန်ပြုတ်ပြီးကလာသူလှုပ်ဆောင်တယ်အပြောတွေအပြုတ်တွေအနေတွေကျူးသားတွေတို့ကြရေးဝေသားတွေအမြင်တွေအတွေးတွေဒီတဲ့ရှိချက်ကိုကာမတွေဟောတယ်ပြောတာမတရားပြောတာပဲဟုတ်လားအဲဒါတွေလားလို့ပြီးတော့အတ္တကိလေသာညောကလို့ဆိုတာကိုမြင်ပြီးတော့အတ္တကိလေသာညောကဖြစ်အောင်ကတော့ကိုယ်ကောကိုယ်ကောမဟုတ်ဘူးကိုယ်ကောတကယ်ဆိုတော့လည်းပဲယုတ်ဒီနာတည်းရဲ့အစုဝေးပဲတဲ့ဘယ်လိုပြောတော့တာမဟုတ်လားဗျာအဲဆရာကြီးရတော်မောရွာရဲ့တောင်ပန်းသားလေးကဘယ်သူလဲဟောတပါးဆရာကြီးပေါ့ဗျာရှိခါအဲဆရာဘယ်သူဆိုတော့ပါပဲဒါတော်မယ်နော်အဲတောင်းတာစီလောက်တာလို့ထင်တယ်ဟုတ်တယ်အဲဆရာကြီးဆိုလို့ချင်းကတော့ပြုတဲ့တော့မှကိုယ်ကွယ်ထားတဲ့အဲခေညာလားခေညာလားခေညာခေညာအဲဟုတ်ပြီလို့လည်းအဲဆရာကြီးကတော့ပြေးရတာအထားပါတော့ဗျာဒီလိုလည်းကြည့်တော့ပြီးတော့ပြေးတော့တာပေါ့နော်အဲဆရာကြီးဆိုလို့ချင်းတရားဟောတဲ့အခါမှာအာတကယ်တော့လူဆိုတာဒီယုတ်ကလတ်တွေရဲ့ဖွဲ့စည်းမှုတွေပဲกว่าပြောအဲဂျုံအကြီးထဲမှာဂျုံနေထည့်ထားတယ်ဆိုရင်ဂျုံကြီးကဖောက်နေတယ်ပါတယ်ဖောက်နေတယ်ဆိုတာအကြီးကတူအတူဖောက်နေတာမဟုတ်ဘူးပါတယ်အတွင်းကဂျုံဟုတ်နေတာမဟုတ်ဖောက်နေတာတဲ့ဟောဒီလိုပြောတယ်ပေါ့ဗျာနော်လူတွေအကောင်ကြီးကလည်းပဲအဲဒါလိုပဲကလတ်တွေနဲ့ပဲယုတ်ကလတ်တွေနဲ့ဖြည့်ပြီးပြည့်နေလို့ဟောလို့ဖောက်နေတာတဲ့အဲ့ဒီအပါရကြပါတယ်သူကများဟုတ်ပါတယ်။ကဲအဲ့လိုများတော့တခါလေလူသိရှင်ကြအပီးပြေနိုင်ငံလှည့်ပြီးကြလားပြောသွားတဲ့ဆရာကြီးဗျ။ဟုတ်ပါတယ်ဗျ။တကယ်လို့ဗျာအခုနေရှိလို့ရှိ
်ယုတ်တော့ပြောလိုက်လို့ချင်းဒီကွာငါတော့မသွားပြီတာတကယ်ဝန်ခံမယ်လို့ထင်နေရသူရဲ့အဲ့ဒီဆရာကြီးကတော့လူမလို့လို့အဲပြောတာမဟုတ်ဘူးပေါ့လေဒီဆရာတော်ကြီးရှိတယ်ကျတော့ဝန်ခံမယ်လို့ထင်နေရအာဘုရားလေလွန်လိုက်လားဘုရားကိုဘုရားပြင်လာလားလည်းဟုတ်တော့ကျုပ်ကိုပြင်တာမဟုတ်ပါဘူးမှန်ကန်နေတဲ့အတိတရားကိုချိတ်တက်လာမယ်လို့သူတို့ဆိုတာပါနော်မတိလို့သူတို့တွေအဲ့ဒီအသားကိုထုတ်ကင်ထားတာပါဗျာဟုတ်ပါပါဗျာတကယ်လို့သာငါထုတ်ကင်ထားတဲ့အရာတော့ပြင်မှားနေတဲ့ဟာပဲလို့သိရဲ့သူ့ကိုယ်သူแท้နေတဲ့သူဆိုရင်တော့မျိုးပေါ့ဗျာသူ့ကိုယ်ကိုသူแท้နေတာမဟုတ်ပဲနဲ့တကယ်ပဲတရားကိုတရားထင်လို့ချိတ်တက်တာဆိုရင်တော့အာမန္တပြီးမပြေမယ်ဘူးလားဗျာပြန်ပါပဲတကယ်ကိုတော့အဲ့တော့အဲကျုပ်ကရှေးခါကအဲမာရင်ကြကြတယ်ဘုရားဘာလို့လဲကျောင်းပါချာတော်လို့ပေါ့ဗျာပြန်ပါပဲလို့ထင်နေကြပါတော့ဒါဟုတ်တော့အာတို့လက္ခဏာကိုမှားနေတာဟေးလက္ခဏာကိုလက္ခဏာကမှားတာပုံပဲလက္ခဏာရှင်ကမှားနေတာလက္ခဏာရှင်မှားတယ်ဆိုတဲ့အကြောင်းကတော့တို့တရားမတရားကိုလက်ခံပြားသမဆက်ကဘောဓရာတုတ်တာပါပြည်ပြည်ချင်းချင်းပြည်ပြောင်းဟောခဲ့ပြီကောဟုတ်ပါဗျာဟောခဲ့ပြီကောတီတီချာချာလေးသိချာပြီကလည်းတို့နားလည်ပြီးကြရအောင်ပေါ့နားလည်ပြီးလိုက်လို့ရှိရင်ကာမဒုက္ခလေးကဒီယောဂဆိုတာဟောပြီးလို့ဟာလေဟုတ်တော့အလူယောဂဆိုတာကကာမဒုက္ခအာလိကဟောနော်ကာမဆိုတာကတော့အဲမြင်စရာတွေကြားစရာတွေဒါတွေကိုကာမတွေပေါ့နော်အနခံရရရတာခံရရတွေ့ပြီးခံရရကလူလားကြရဖြစ်နေတဲ့အတွက်သူကာမလို့ပြောတာပေါ့နော်အဲဒီကာမလို့ပြောရတဲ့ဟာကြီးကိုကိုကနေပြီးဝဲလိုက်လို့ရှိရင်သူကလည်းချမ်းမြေသွားတာဘူးဗျာနော်အဲချမ်းမြေသွားတော့ကာမဒုက္ခဖြစ်အဲဒါကာမဒုက္ခဖြစ်တာလည်းဖြစ်ပြီးနောက်ဒုက္ခလည်းပြည့်သွားတယ်ဆိုတော့ပြည့်သွားပြီမလို့လည်းပဲစိတ်ထဲမှာဒီချမ်းသာလေးကတော့မသိနိုင်ဘူးဗျာနော်မမေ့နိုင်တဲ့အခါကျတော့ဒါအာလိကဖြစ်တယ်ပေါ့နော်။မှန်ပါဗျာ။မမေ့နိုင်တော့ဘာဖြစ်လဲသိတော့မမေ့နိုင်တဲ့ဟာဆိုပြန်ပြန်ပြီးတွေးရမှာပေါ့နော်။မှန်ပါ။ဩကိုချစ်ခဲ့ခင်ကိုချစ်ခဲ့ခင်ကဘူးရဲ့သူတွေသူတို့ရှင်ပဲပဲ။မတွေ့ရတော့ပဲလို့လည်းပဲ။ပြန်ပြန်ပြီးတော့အောက်ွေတာပဲမဟုတ်လား။မှန်ပါဗျာ။အဲအောက်ွေတယ်ဆိုတာတွေးခေါ်တာပဲဗျာနော်။မှန်ပါ။အဲလိုအောက်ွေပြီးရင်တော့အောက်ွေတာလေးတွေမဝဘူးလို့ဆိုတော့ထပ်ထပ်အောက်ွေလိုက်မြင်လာတာမဟုတ်လားဗျာတော့မြင်တာလည်းဖြစ်တာပဲเนาะအဲမြင်တာရင်လားလို့ဆိုတော့ဒီမြင်တာကလေးလည်းထပ်ထဝေစားဥပါဗျာเนาะဟောဝေစားတာလေဟောအဲ့ဒီတွေးတာတွေမြင်တာတွေဝေစားတာတွေဘာကိုတွေးတာမြင်တာဝေစားတာတော့မေးလို့ရှိရင်ခုနအာယုဘောเนาะကာမအာယုဘောเนาะအဲ့ဒီအာယုကချမ်းသာခဲ့ဘူးတာဟုတ်ရเนาะချမ်းသာခဲ့ဘူးတဲ့အာယုကိုအထက်ထတွေးတယ်ဒီနဲ့ဝေစားတယ်။အော်အဲ့လိုဝေစားလိုက်ပြီးတော့လို့နေမှာမဟုတ်လား။ဟုတ်ပါဗျာ။အော်ကြွလည်းနေမှာမဟုတ်လား။ဟုတ်ပါဗျာ။အဲ့လိုဖြစ်လို့ရှိရင်လည်းအာဒီဝဆိုတဲ့ယုတ်ကလည်းဖြစ်မှာမလို့နေဘူးလား။ဟုတ်ပါဗျာ။နေမှာပဲ။အဲ့လိုတွေတော့ပြူလာတွေတို့ဟောကျုပ်တို့အာပြောတာတွေတော့လည်းမဖြစ်နေဘူးလား။ဟုတ်ပါဗျာ။ကဲပြောကြလို့ဆိုလို့ရှိရင်အာကျုပ်တို့မြတ်စွာဘုရားရှင်လွယ်တဲ့နေပေါင်း2000နဲ့အားရတော့6000လောက်ကနေပြီးပြိနိဗ္ဗာန်ဆံခဲ့တယ်။ဟုတ်တော့ပြိနိဗ္ဗာန်ဆံခဲ့ပြီးယုတုမြတ်စွာဘုရားကိုချစ်မြတ်နိုးတက်နေအောင်ယုတုအတိအကျခံရပြတော့။အတိအကျခံရတဲ့ခါကျတော့ယုတုမြတ်စွာဘုရားကိုချစ်တာပေါ့နော်။ယုတုမြတ်စွာဘုရားကိုမြတ်နိုးတာပေါ့နော်။အဲ့ဒီယုတုမြတ်စွာဘုရားကိုမြတ်နိုးတော့ချစ်တော့မလုပ်တော့လို့ဆိုရင်သူ့ကိုအောက်ပေးရတယ်။ဟုတ်တော့အဘုဒ္ဓါနုတ္တိအဘုဒ္ဓါနုတ္တိနေပေါ့နော်။အောက်မေ့တယ်။အောက်မေ့တာလည်းမကဘဲနဲ့ဘုရားပုံကိုမျက်စီထဲမှာထင်ရအောင်တော့မှသွားနေပြီးတော့မလုပ်ပြန်ဘူးလားဗျာ။ဟုတ်ပါရဲ့ဗျာ။ဩဘုရားရဲ့ပုံတော်ကိုမျက်စီထဲမှာကိုမြင်ပြီးနေပြီလို့ထင်တော့အတွေ့အမြင်ဖြစ်ပြီနော်။ဖြစ်ပြီဗျာ။အဲ့လိုမျိုးလို့ဖြစ်ရင်အဲ့ဒါကိုအထက်ထဝေစားပြီလို့ဆိုချင်တာတော့သူလည်းပဲအထက်ထဝေစားလိုက်မှဘူးကိုပြီးဘုရားပေါ်မှာမဟုတ်လားဗျာ။ဝေစားလိုက်ပြီဆိုတော့ကျွတ်တော့ဘုရားဗျာနဲ့ဆက်ရင်းလို့နိုးလာနေပါပေါ့နော်။ကြွလဲကြွနေပါလေဗျာနော်။အဲ့ဒီလိုနိုးလာတာတို့ကြွလာတာတို့တက်ကြွလာတာတို့ဖြစ်ပြီးပြီလို့ဆိုလို့ရှိရင်ကျွတ်တို့ရဲ့အာဇီဝလို့ဆိုတဲ့ဒီဝါလည်းပဲ
တကယ်ကိုမြတ်စွာဘုရားနဲ့တည်ရလို့ရှိရင်မျက်နှာရောကိုလည်းအပန်မျိုးကွာတခါလေးကိုတွူးကြသွားတော့တာပေါ့နော်အဲအဲ့လိုဖြစ်ရနေပြီးတော့နောက်ဆုံးဝိကျတော့ပြုလုပ်ကြရှိတာလေးဆိုရင်ဟိုပန်းလေးတစ်ခွက်တော့လူဟုတ်ပါဆန်းတော်ကလေးတော့တင်ဟုတ်ပါတယ်ဘယ်လိုမဟုတ်လားဗျာဟုတ်ပါတယ်ဟောအဲ့လိုမျိုးသူတို့ကတော့ဒါပြုလုပ်တာလေးဖြစ်လာတယ်နော်ပြည့်စလို့ဆိုရင်ပန်းလေးတင်တာလောက်တင်လားဆန်းလေးကတ်တာလောက်ပြန်ပြီးတော့အာဟောကာသာဟောကာရပါကြတယ်ပြဿနာလည်းပဲဝိကိကလည်းမလုပ်ဝင်ဘူးလားဒါမဟုတ်ပါဘူးဟုတ်လားနော်ကြပါလေလို့ပြောလို့ရှိရင်ရုပ်တုတ္တရဟာတကယ်လို့ကိုယ်ตายရသေးတယ်ကိုယ့်ရဲ့မျက်လို့ရမယ်လို့မျက်လို့တရားကိုဖြစ်ထွက်တာထားတာဆိုလို့ရှိရင်ပြန်လည်းမအောင်ွယ်ပေးရတယ်မနေနိုင်ဘူးပြတော့မတွေးတော့မနေနိုင်ဘူးတွေးတော့ရင်တွေးတော့တာလည်းလားလို့ပြီးမမြင်ပဲလည်းမနေနိုင်ဘူးပြတော့အဲမဝင်စားပဲလည်းမနေနိုင်ဘူးဒီချက်ရှိချက်ဖြစ်တာပြတော့အဲ့ဒီချက်ရှိချက်ကသူရဲ့မျက်နှာပေါ်မှာမိပြီးတကလားဖြစ်နေဟာလားဆိုလို့ချင်တော့ကာမအာယုဘောတော့မြတ်ဘုရားပဲဖြစ်နေလေဘုရားကိုလည်းပဲတကယ်ကိုကြည်ညိုစရာပုံတရားပေါ်နေအောင်အဲကျွတ်တို့အဲဟောပြောသူကနေပြောလို့ရှိရင်ဘုရားရဲ့ရုပ်ကိုကျွတ်တို့ကပြင်သွားတယ်ကတော့ပြင်သွားတယ်ဆိုတာကဘုရားရဲ့ဂုဏ်ကြီးကိုမြင်တာမဟုတ်ဘူးဘုရားကလူလောကအတွက်ဘယ်လိုလုပ်တယ်ကိုလုပ်နိုင်တာဘာကြားလဲအကျိုးကျေးဇူးတွေကိုမြင်တာမဟုတ်ဘူးပေါ့ဗျာ။ဥပါရေကိုပဲခုခေတ်ပါကလေးတွေကိုအဲဘုရားဆန်းကြောင့်ပြောပဲဆိုတာဗျာ။ဘုရားဆန်းကြောင့်ပြောပဲဆိုလို့ချင်တော့ဘုရားဆန်းဘယ်လိုအနေထားရှိလဲ။ဟုတ်တယ်လားနော်။သူ့မျက်နှာအနေထားဘယ်လိုရှိလဲ။အကိုလည်းဟာပါအနေထားဘယ်လိုရှိလဲတဲ့ပြောရင်သူ့မြင်တာပေါ့နော်။မြင်တဲ့အခါကျဘုရားဆန်းဟာမမောစရာကောင်းတယ်၊မြတ်လို့စရာကောင်းတယ်၊တုတ်တူတူရှိလို့ရှင်။ဥညုပဲမနေနိုင်ဘူးတဲ့လူကြီးကပြောလို့ဆိုဟုတ်ကလေးလည်းဝိညာဉ်ချင်လာပြီပေါ့နော်ဟုတ်ပါရဲ့ဝိညာဉ်သားကိုချစ်လာရင်အဲချစ်လာတယ်ဆိုပြောတာဘုရားသားဘာလို့ခဲ့တယ်ဘယ်လိုကျေးဇူးတရားတွေလူလောကအတွက်ထောက်ဝေခဲ့တယ်လို့ဆိုတော့မတည်ဘူးပေါ့ဗျာနော်အဲမတည်ဘူးလို့ဆိုလို့ရှင်တော့ရုပ်ပဲပြီးပါဗျာနော်ဟုတ်ပါအပြောလို့ဆိုသူ့ရဲ့အရေးရှိဖို့မတည်ဘူးပေါ့နော်ဟုတ်ပါဗျာအဘရားကိုလည်းအဲ့တိုင်းပဲပေါ့ဗျာနော်အဘရားကိုအဲ့တိုင်းပဲလို့ဆိုတဲ့အခါကျတော့ဟောဘုရားမတည်ပဲနဲ့ဒါအဲသူတို့ကနေပြီးတော့အစည်းကတာဖြစ်သွားပါဗျာနော်အဲ့လိုဈိကတာဖြစ်တဲ့ခါကျတော့ဒါဘုရားကဘာဖြစ်လို့ဈိကတာလို့ဆိုလို့ပေါ့နော်အဲ့ဘာလို့ဈိတာလဲဆိုတော့ကိုယ်ဟာမလို့မြန်လို့လို့ပေါ့နော်ကိုယ့်ရဲ့ဘာသာရေးရဲ့ခေါင်းဆောင်ကြီးဖြစ်လို့ပေါ့ပေါ့နော်အဲ့ဒါကပြီးတာဘယ်လိုခေါင်းဆောင်ကြီးဖြစ်ပြီးတော့ဘာသာဝင်တွေကိုဘယ်လိုကျေးဇူးတရားတွေပြုတယ်ဘယ်လိုအဲဘာသာဝင်တွေမှာဖြစ်သူ့ရဲ့လှုပ်ဆောင်ချက်ရဲ့ကျေးဇူးတရားကိုဘယ်လိုခံစားနေရတယ်လို့တော့မပြတာနော်ပါဗျာအဲ့လိုပြရနိုင်ဘူးလို့ဆိုတော့သူ့လူရက်ကိုကျွတ်တာမသိဘူးချက်ပါသူ့လူရက်မသိရင်သူ့အီချင်းမသိတာလေဆိုတော့ပါဗျာအီချင်းမသိဘူးပုံကိုတော့သိတယ်လို့ဆိုရှိရဲအဲ့ဒါတော့ဟောပြတ်တိုးတာကာမပဲဖြစ်နေလားဗျာဟုတ်ပါဘူးဟောကာမဖြစ်နေအဲ့ဒီကာမကနေပြီးတော့ခုနအမြင်လေးအတွေးတွေပြောနေတဲ့လူတွေအနေရခါရပါတော့တာပေါ့လားပါပါတယ်ပါလာပြီလို့ဆိုတော့ဒါပါလဲလို့ပြောလို့ရှိရင်ဒါအစိုးရောက်တယ်ဟုတ်ကဲ့သူရောက်တဲ့ကမဲဟောပြောတော့ပါတော့အဲ့ဒီအမြင်တွေအတွေ့အကြုံပြောနေတဲ့အလုပ်တွေယူသားတွေတို့ကြားတွေအားပြီးတော့ဖြစ်တော်လာတဲ့အားတွေကိုဒါပါရင်းနေတာဆိုတော့ကံတွေလို့သူပြောပြီပေါ့နော်ဟောအဲ့ဒီကံတွေကဘာဖြစ်လဲသူရောက်တာတွေပဲနော်ဒီတစ်ပတ်တစ်မျိုးမြင့်မြင့်ပြီးတကလားတခါလေရုပ်ဓာတ်တွေနတ်တွေကြည့်ကြောင်းတခါတင်ကြားလိုက်ပြန်တယ်ဆိုတဲ့ခါကြတော့အော်အဲ့ဒီခါကျတော့တခါလေဘုရားမြင်တာလည်းတစ်မျိုးတခြားသူတွေကိုမြင်တာလည်းတစ်မျိုးမြင်ပါမို့လားဗျာမြင်ပြီလို့ဆိုရင်တော့မမောစရာလည်းမြင်တော့ဘူးအကြီးကြီးလည်းမြင်တာမဟုတ်ဘူးတခါအဲသိသိဘောဘောနဲ့ချီပြလိုက်လို့ဘာမှမရှိတာဟုတ်မြင်တာပေါ့နော်တခါဗျာကဲအဲ့လိုမြင်တာလည်းအစွန်းမရောက်ဘူးလားရောက်ပါလားဗျာဘယ်လိုမြင်ပြီလို့ဆိုရင်တော့အဲ့လိုမြင်တာလည်းဝင်သားပါပဲတို့ကြပါပဲဟုတ်နော်အဲတက်ကြွပါပဲအဲ့လိုနဲ့ပဲတခါလေအော်တို့ရဲ့အပြောအပြုအနေနဲ့လည်းဖြစ်လာပါပဲခေါ့လားဟောပြီးလာပြီဆိုရင်ဒါလည်းအစိုးရောက်ပါပဲဗျာတော့အဲ့တော့ဒါလည်းအစိုးရောက်တော့လည်းကာမင်းလို့ပြောပါတော့နော်ဟောအဲ့ဒီကံကြီးကဘာတွေလဲလို့ပြောလို့ရှိရင်တကယ်တော့တရားမဟုတ်တဲ့ဟာတွေမတရားတွေဘယ်လိုပြောပါဘောရနော်အဲ့မတရားမှတရားမှလည်းပြီးဝရထက်တာပေါ့နော်တကယ်တော့ကျတာကမြတ်စွာဘုရားကဒီသောက်ကြွလေးဟောထားခဲ့လို့လားလို့ဆိုမှာဟုတ်ဘူးတိတိကျကျကိုဟောထားခဲ့တယ်ဗျာ
တပဇတ်ကြာဆိုတဲ့ဟာကဖြစ်ဒီနေ့ပြစ်ထားခါတာဘုန်းကြီးအရလို့ခဲ့တာညာတော့ဟောသာဘာမိတ်ကလေးတွေပဲရညာတာညာတော့အဲမိတ်ကလေးတွေကလည်းမလုပ်ဖို့ရတာပြီတော့အတန်လေးနဲ့ဒါသူတို့ယူဖို့ရတယ်ဟာညာတော့အဲ့တော့ဘာမှသိတာမဟုတ်ဘူးလို့ပြောကြတယ်တပဇတ်ကြာရဲ့အဖွဲ့နေလေးသူတော်လေးရေးကြတာလေအများကြီးရှိတာပေါ့ညာတော့အဲ့ဒီအဖွဲ့နေကမှမှန်ကြတာဟုတ်ကဲ့တော့အဲ့လိုဆိုတော့သူတို့ရဲ့ဒီရိုးရဲအစာမှမဟုတ်တာဆိုတော့လေဘယ်လိုဖွဲ့တာမှအယူမကြည့်ဘူးလေအဲ့လိုဆိုတော့အဲ့ဒီအဖွဲ့နေကမှားနေကြတာဗျာဒါကြောင့်မို့လို့အဲတပဇတ်ကြာကိုမသိဘူးလို့ထူလို့ရှိရဲ့တပဇတ်ကြာမသိတဲ့အတွက်အစိုးရောက်တဲ့တရားကြီးရဲ့အရာတော်လည်းမသိဘူးဟုတ်ကဲ့တော့အဲအစိုးရောက်တဲ့ဒါအတ္တကိလေသာအစိုးရောက်တဲ့တရားလည်းမသိဘူးဟုတ်ကဲ့တော့ဘယ်လိုအစိုးရောက်တာလဲမသိဘူးတကယ်တော့အစိုးရောက်တယ်ဆိုတာလေမဂ္ဂင်နေနဲ့ရောက်တာပဲ။ဘာမဂ္ဂင်လို့ဆိုမိစ္ဆာမဂ္ဂင်နေနဲ့ရောက်တာပေါ့နော်။အဲဘသူပြည့်ပြီပါ။တခုခုလောက်တယ်လို့ဆိုလို့ရှိရင်တခုခုလောက်တာအစိုးရောက်သလားအလေလက်ကျသလား။တခုတခုခုပဲကနော်။အစိုးရောက်တယ်လို့ဆိုရင်ချစ်ချက်ဝင်တာပဲ။အလေလက်ကျတယ်ဆိုရင်ချစ်ချက်ဝင်တာပဲ။အဲဒီချစ်ချက်ကအလေလက်ကျရင်သာမန်ချစ်ချက်ပေါ့နော်။အဲတကယ်လို့ပါအစိုးရောက်တယ်ဆိုရင်တော့မိစ္ဆာချစ်ချက်ပေါ့ဗျာ။ဒါပဲမိစ္ဆာတဲ့သာမန်ရှိတယ်အဲလူကတော့လောကတော့သွားတော့သွားနေတာပဲခြေသွားနေတာပဲပေါ့နော်အခုနိုင်အခုမိနစ်အခုစက္ကန့်နေပြီးတော့ခြေတော့သွားနေတာပဲသွားနေရင်မိစ္ဆာနဲ့သွားသလားသာမန်နဲ့သွားသလားကွဲပါမယ်ပေါ့နော်အဲတကယ်တော့သာမန်နဲ့သွားတာညမာသူညီချင်းရာရောက်တာဗျာနော်မိစ္ဆာနဲ့သွားတာစီညီချင်းရာမရောက်ဘူးဗျာအဲကြောင့်လို့ဩဒီတဘဇာကြာကိုတိတိကျကျသိပြီးမှဒီပိသောကီတို့ကတော့သိပြီးသွားပြီဗျာ။တည့်ရဟောလိုက်လို့သိတာလည်းမဟုတ်ဘူးเนาะ။တခါဟောလိုက်လို့သိတာလည်းမဟုတ်ဘူး။အချိန်ပေါ်ပြားတာဟောပါပါဗျာ။နားရည်ကြီးတော့ဟောရမှာဗျာเนาะ။အဲသိသွားပြီလို့ဆိုတဲ့အခါကျတော့ဒုက္ခဗျာရဲ့ဒီတရားတော်ဖြင့်သူတို့ဓာလေပါ။အားလေသွားတဲ့ဆိုတော့တော့တာပါဖြစ်သွားပြီပေါ့ဗျာเนาะ။အဲ့တော့ဗျာဘာကိုပြောတာလို့ပြောလို့နားလေသွားပြီเนาะအဲနားလေသွားပြီဆိုတော့ကဲဒီလိုသိတော့ပွားများတာဘယ်လိုပွားများမလဲခရီးတရားတွေပေါ့ဗျာအဲဘယ်လိုပွားများလဲဆိုပွားများတဲ့တရားဟောဖို့လိုလာပြီသူတို့ပြောဆိုဗျာတက်တက်လက်ကထုတ်တာဟုတ်အဲ့9ရက်6ရက်မြောက်နေမှာဟောတော့တာဗျာเนาะအဲ့တော့ဒီတရားတိုးဆက်ကြပြီးတော့တက်တက်လက်ကထုတ်တာဟောတာเนาะအဲ့တော့တက်တက်လက်ကထုတ်တာဘာကိုဟောလို့ဆိုရှင်เนาะဩမတရားတွေရဲ့အတ္တဓာတ်ဖြစ်ပေါ့ဟုတ်တော့မတရားတွေဆိုတာကတော့ကံတွေကမတရားတွေဘူးပြတော့ကာမစုက္ကလီယာဒီယောကကံတွေကကာမကံတွေပေါ့နော်အတ္တကိလေသာဒီယောကကံတွေကတော့ဘယ်တရားကံတွေပေါ့နော်ယူဝယူပကံတွေပေါ့နော်ဒီကံတွေကံတွေဆိုတာဟာဘာတွေလို့ပြီးမဂ္ဂင်တွေကတော့လာပဲကံမှန်တယ်ဗျမဂ္ဂင်ပဲဗျတော့အကုလကံလည်းအကုလမဂ္ဂင်ပဲအကုလမဂ္ဂင်အားလည်းပဲအမြင်လဲပါတယ်တွေ့လဲပါတယ်ပါရမဏသာလို့တော့ပြောတယ်လို့ဒီနေဒီလည်းပဲဟောသူလည်းပဲပါရမဏသာလို့ပါတာပဲပြောလဲပါတယ်လို့လည်းပါတယ်နေလည်းပါတယ်ယူသားတွေနိုးချားတွေဝေသားတွေလည်းပါတာပဲဟုတ်တော့ဒီရှိချက်ပဲအကုသကလည်းမဂ္ဂင်ရှိချက်ပါတာပဲကာဘကုသကလည်းဒီမဂ္ဂင်ရှိချက်ပါတာပဲဟုတ်တော့ယူဘကုသကအာယဘကုသကဒီလည်းဒီမဂ္ဂင်ရှိချက်ပါတာပဲဗျာတော့အဲ့ဒီကံတွေဟာအဲတန်နီဦးဘာဘာတရားတွေပြောတဲ့အခါကျတော့အဲကံနေမှာပါတယ်ပါလေအဲယူဝထဏပါတယ်ဝေဒနာခန္ဓာပါတယ်ပြင်းရခန္ဓာဒီခါရခန္ဓာဝိညာဉ်ခန္ဓာပါတယ်ပေါ့ဗျာနော်ပါတယ်ဆိုတဲ့အခါကျတော့အဲ့ဒီကံနေကိုတော့မပြောဘူးသူကယုတ်တန်နေသိနေတာဆိုတဲ့အခါကျတော့ယူပါဘိက္ခူရေနတ္တာဝေဒနာရေပြင်းရေဒီခါရေဝိညာဏရေဘိက္ခူရေနတ္တာနဲ့ပေါ့အဲ့ဒါကိုပြောတော့တာဗျာနော်တကယ်ရတော့မြတ်စွာဘုရားကတော့အဲဒီလိုပြောခဲ့တာလေဟုတ်ကောင်းဟုတ်မယ်ဟုတ်ကောင်းပါလေဟုတ်မယ်ဗျာနော်ဘာဖြစ်လို့တော့လို့ဆိုလို့ရှိရင်အတ္တကိလေသာနိယောကကာမစုခာလိကနိယောကနိယောကဘိက္ခူရဲ့အနတ္တဒီလိုပြောလိမ့်မယ်လို့ပြောရလိမ့်မယ်ဗျာနော်ဘာလို့ဆိုတော့အတ္တကိလေသာနိယောကနဲ့ကာမစုခာလိကနိယောကကကာဘကံနေနဲ့မေကတကံနေဘူးဗျာနော်ဟုတ်အဲ့ဒီကံနေဟာမြတ်စွာဘုရားကဘာလို့ပြောတာဗျာနော်အဲအဲ့ဒီအနတ္တတွေကအနိစ္စလည်းဖြစ်တယ်ဒုက္ခလည်းဖြစ်တယ်လို့သူပြောတယ်ဗျာအဲ့ဒီအနိစ္စတွေရောဒုက္ခတွေရောအနတ္တတွေရောဟိုတကယ်တော့ဘယ်တော့တူဘယ်လိုလုပ်မလဲဒီအနိစ္စတွေဒုက္ခတွေအနတ္တတွေဖြစ်တဲ့ကံတွေကိုသူတို့ဘယ်လိုလုပ်မလဲနဲ့
ဘယ်လိုကြည့်မလဲပေါ့ဗျာဘယ်လိုကြည့်မလဲလို့ဆိုတဲ့အခါကျတော့အဲဘက်ဆိုဗျာဒီကုန်းတန်းလေးကျတော့ပြောတယ်ဗျာကြည့်ဖို့ပြောဘယ်လိုပြောတယ်လဲဆိုတော့မိဝမိတာအာသဘပညာရဌာနပါဆိုပြီးတော့ဗာအဲ့ဒါလေးအချိန်ကအာယထာဘုရားသဘပညာရအာဌာတ်ပါဆိုပြီးတော့ဗောနော်တကယ်တော့သူ့ရဲ့ဒီအလေရောက်ကလေးတိုင်းပေါ့နော်ဒါတော့ဖြစ်ရင်အာအနိစ္စဖြစ်တယ်ဒုက္ခဖြစ်တယ်အနတ္တဖြစ်တယ်အနိစ္စဒုက္ခအနတ္တဖြစ်နေတဲ့အရာတွေဟာတော့ဖြင့်ဘေဘာနာလို့သိပ္ပိထားလို့ခိုက်ပါမလို့အာလို့သိပ္ပိထားလို့ခိုက်ပါမလို့အာအကျိုးများတဲ့ဟာလို့သိပ္ပိထားလို့ခိုက်ပါမလို့တဲ့အချက်ဆုံးချက်ပေါ့ဗျာမှန်ပါဣဒံမမဟိသောဟာပသတိဣသောမေအတ္တလို့ဆိုတာမျိုးဟာတော့မှားတယ်ပေါ့အဲ့တော့နေဓမ္မမှာနေသောဟပ္ပတိနဗိသောအတ္တလို့ယူပါဒါအဲ့လိုမှတ်ရမယ်လို့သူတရားပွားပုံလေးကိုဒါကြောင့်လေးတချောင်းကလေးပြန်ပြောသွားတာဗျာတကယ်ကြတော့တကယ်ဟောတာကြတာအဲ့ဒီကြောင်းကလေးတော့လည်းဘေကမလေးဖြစ်ပါဘောတော့ပါဗျာအဲဘေကမလေးဖြစ်ပြီပဲလို့လည်းပဲကျိုးတို့ဒီကိုအခုအထိကြားခဲ့တာတော့နေဓမ္မမှာနေသောဟပ္ပတိနဗိသောအတ္တဧဝဘိဒံသမဘိဒာယတထပါဟုတထပါဟုဆိုမှတ်ရမယ်ပြောတာပေါ့ဗျာမှတ်ယူရမယ်ပေါ့ဗျာနော်အဲမှတ်ယူရမယ်ပြောတာဘယ်လိုမှတ်ယူရမှာလဲဆိုတော့ငါမဟုတ်ဘူးငါမဟုတ်ဘူးအဲငါရဲ့အကျိုးရှိတာမဟုတ်ဘူးလို့ဆိုတာကိုတကယ်ကိုသူ့အရှိရဲ့အလျော်တိုင်းယထာဘုရားသမဘိဒာယသာဝရနော်ယထာဘုရားတကယ်သူ့အရှိတိုင်းကိုသမဘိဒာယဟောသမအမြင်နဲ့ပေါ့နော်တထပါမရပဲအတရားထုတ်ဖို့ကလေးပြောတာနော်မှန်ပါဗျာတာကြောင့်လေးဒီကြောင်းလောက်ရှိပါပဲမဟုတ်လားမှန်ပါဗျာဒီလက်တာလက္ခဏာသုတ်တာမှာတာကြောင့်လေးဒီကြောင်းလောက်တော့မတတ်တာအောင်မတော့ပြောမှာတော့သိကြတယ်ဗျာမှန်ပါဗျာဘာပဲဖြစ်နေနေလွယ်တဲ့နေ2500 600နေပြီးတော့ဒီနေ့ဒီပြီးရတဲ့ခါကျဒီလောက်ကလေးရောက်လာတာဝယ်ကြည့်တော့နေပြီးတော့ကြီးကွာတော့အတိုင်းတိတရားတော့မှာပေါ့နော်မှန်ပါဗျာဟုတ်အဲ့လိုမျိုးဗျာနော်အဲ့တော့ဆိုလိုတာတော့ဖြင့်ကျုပ်တို့တရားကိုသိရလိမ့်မယ်ဗျာတော့တရားကိုသိမှတရားဟာပဋိစ္စသမုပ္ပါမဟုတ်ဘူးဟုတ်ပါတော့ပဋိစ္စသမုပ္ပါရဲ့ကြောင်းပြန်လေတဲ့အာဘယ်လိုခေါ်မလဲဟောပဋိတိရပါဗျာတော့အာပဋိလုံခေါ်တာပါနော်အာအနုလုံကပဋိစ္စသမုပ္ပါဟုတ်ပါတော့အာပဋိလုံကပဋိစ္စသမုပ္ပါရဲ့ကြောင်းပြန်ဟုတ်ပါတော့အဲပဋိလုံနဲ့ခါရဲလေလိုက်တဲ့ခါကျတော့လေရပဲလို့ပြောတာတော့အဲ့တော့တရားကမတိလို့ဟိုတရားပြောတာဟုတ်တော့အနုလုံကမှပဋိစ္စသမုပ္ပါဘူးပြတော့မှန်ပါဗျာဘာလို့ဆိုတော့ပဋိစ္စအဝိဇ္ဇာကိုသွဲပြီးတော့သင်္ခါရသင်္ခါရဖြစ်တယ်လို့ဆိုတာပဋိစ္စသမုပ္ပါဘူးပြတော့မှန်ပါဗျာပဋိစ္စဟောသင်္ခါရသင်္ခါရတွေချုပ်သွားတယ်ဆိုတာပဋိစ္စဖြစ်တဲ့အဝိဇ္ဇာမရှိတော့လို့ဆိုတဲ့ခါကျတော့ပဋိစ္စသမုပ္ပါမဟုတ်တော့ဘူးတော့အဝိဇ္ဇာသမုပ္ပါမဟုတ်တာကတော့တရားဟုတ်တော့ပဋိစ္စသမုပ္ပါကိုပြောပြလုပ်လိုက်တာကတရားပဋိစ္စသမုပ္ပါကတော့မတရားလို့သူပြောပါမှာပေါ့နော်အဲ့တော့ပဋိစ္စသမုပ္ပါမတရားလို့ဆိုရင်တော့ပဋိစ္စသမုပ္ပါလောက်တာတွေကကံစီရောက်ရတာဟုတ်ရဲ့ဘဝစီရောက်ရတာနော်အဲ့ဒီကံစီရောက်တဲ့ဘဝစီရောက်တဲ့ဟာကဘယ်လိုရွယ်ချက်ဘယ်လိုအမြင်နဲ့ဘယ်လိုနှလုံးသားနဲ့ရောက်တာလဲလို့အဝိနာပိတ္တာသနာသနာပိတ္တာဥပါဒါနာနဲ့ဒီပြောတော့ဗျာသူကဒါလို့ကောင်းပါကောင်းကိုကောင်းပါအဲဒါကြောင့်မလို့ဒီကောင်းမယ်လို့ဆိုရတာကလွတ်လို့မဖြစ်တော့ဘူးနဲ့ဒါကြောင့်သူကနေပြီးတော့အစွဲတွေကလည်းဖြစ်ပြီးတော့အဲဒီဟာတွေကနေပြီးတော့တကယ်ထပြီးတော့အပြောပြုနေနေလုံးတော့မဟုတ်လားဗျာအဲဒါလို့လုံးတာဖြစ်တယ်ပဲကောင်းမယ်လို့ထင်လို့လုံးတာကောင်းမယ်လို့ထင်လို့လုံးပြီမယ်ဒီဘဝပြည့်စရာဇာတိသရမရဏဒုက္ခပရိဒေဝဒုက္ခဒေါဒသနဲ့ဒီလိုပြောတော့ဗောလား။အဲဒီကောင်းမယ်လို့ထင်လို့ပြီးဘဝတော့လုံးလိုက်တယ်။အဲဒီဘဝကဘာဖြစ်လို့ဖြစ်တော့အဲဇာတိသရမရဏဒုက္ခပရိဒေဝတွေဖြစ်နေတော့ဟောဘူးဘူဝနာတွေဟောတော့ဘူကျွေးရတာတွေဖြစ်တယ်ဆိုတော့ကောင်းရပါဗျာ။တော့တကယ်တော့ဘေးကံဖြစ်ဖြစ်အဲဒီမရောက်တဲ့ဟာမရှိဘူးရတော့ဘေးကံပြီးအကုသို့ကံလည်းရောက်တယ်ကာမကုသို့ကံလည်းရောက်တယ်ဒီဘကုသို့ကလည်းရောက်တယ်အာဟိဘကုသို့ကလည်းရောက်တယ်ဒါပဋိစ္စသမုပ္ပါဒ်ရဲ့ပြချက်ပဲညာတော့မှန်ပါဗျာအဲဒီပဋိစ္စသမုပ္ပါဒ်ကကံနေရဲ့ဒီဒုက္ခတွေရဲ့မကောင်းချက်တွေကိုပြတာပဲဟုတ်လားမှန်ပါဗျာအဲလိုမျိုးလို့ဖြစ်တယ်ဆိုရင်အာဒါတွေကတော့ဖြစ်
ဒါတော့ဘုံဘုံတဲ့ဟာတွေပဲဆိုပြောပေါ့နော်အဲ့တော့တရားကိုပဋိစ္စသုံးပါတရားဆိုတော့ကိုမှတ်ကြပြန်သေးတယ်ဗျာနော်ပဋိစ္စသုံးပါကတရားမဟုတ်ဘူးဟုတ်ဘူးနော်အဲပဋိစ္စသုံးပါကမတရားဟုတ်နော်အဲ့ဒီပဋိစ္စသုံးပါကိုပြောပြန်လှန်နေတာတော့ပဋိစ္စသုံးပါတိမာပဋိစ္စသုံးပါလည်းပြောပြန်တော့လှန်နေတာပေါ့ဗျာနော်အဲ့ဒီလှန်နေတာကမှတရားလို့ပြောမှာပေါ့နော်တရားကမှအတ္တဟုတ်နော်အဲ့ဒီမတရားကတော့အနတ္တပဲလို့ပြောမှာနော်အဲ့အဲ့လိုအနတ္တဆိုရင်ကအာဘယ်လိုလုပ်ပြီးတော့ယုံနိုင်နေကိုအတ္တရဲ့အနတ္တရဲ့လုံးကြတဲ့တုံးလို့ပြောကြီး။ဟောကျုပ်တို့ပြန်ပြောတော့မှာမဟုတ်လားဗျာ။အဲ့လိုဒါကတော့ခိတခုကိုတရားသိတဲ့ခိကိုဖြန့်လိုက်တာလို့ဘယ်လိုပြောကြလို့ပေါ့နော်။တကယ်တရားအသိကိုရောက်ဖို့တည်းဆိုရင်ယုံနိုင်ရဲ့အနိစ္စဒုက္ခအနတ္တလက္ခဏာမဟုတ်ဘူး။ဟုတ်တော့မတရားရဲ့အနိစ္စဒုက္ခအနတ္တလက္ခဏာဖြစ်တယ်လို့ဆိုရဲအတိမျိုးကိုရွတ်သွားနေပြီးတော့၆တိလိုက်တာကတော့တရားအတိပါကိုပြောပြန်လာလိုက်တာလို့သူပြောကြတယ်နော်အဲ့ဒီခေတ်ကိုနောက်ချန်ထားခဲ့ပြီးတာလားကျွတ်တို့ရဲ့ရှေ့လားလာပါခင်ကတော့အနိစ္စဒုက္ခအနတ္တဖြစ်တဲ့ဟာတွေကတော့ဖြစ်ဒါမတရားတွေပဲရုပ်တန်တွေမဟုတ်ဘူးမတရားတွေပဲပေါ့နော်အနိစ္စဒုက္ခအနတ္တဖြစ်တယ်လို့ဆိုတာလည်းပဲအဲ့ပြောပါစေကတော့ယုံနိုင်နေမဟုတ်ဘူးပေါ့နော်အဲတရားတွေပဲဖြစ်တယ်ပေါ့ပြောပြအစီအရာတရားတွေပေါ့နော်ဟောအဲ့ဒါတွေပဲဖြစ်တယ်လို့ဆိုတော့ကျွတ်ရတယ်ပြီးတော့ဒါဒီဒီဟောပြောချက်တရားနေပြီးတော့တတ်မှတ်လိုက်အောင်ဗျာနော်ဒီဒါလေးဒီတတ်မှတ်ချက်လေးကိုပဲဝါစာနဲ့ထိမှဖြစ်တယ်ဒါသူ၃ချိန်လောက်ခေါ်ပြီးတော့ပဲဒီကိုချုပ်ကြတော့ဗျာသာ